မှာကျတော့ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ vocabulary ပေါ့နော်လာတော့မယ် vocabulary မှာပထမဆုံးဘာရဲ့လဲ but ဆိုတာဘာလဲ but ပြရတဲ့ but first ဆိုတာဘာလဲဆိုတော့မွေးဖွားခြင်းပေါ့နော်မွေးဖွားခြင်းပြီးရင် married ကတော့လက်ထပ်ခြင်း and death အဖြစ်ရှင်ဒီဆုံးခြင်း okay နော်အဲ့တော့ extension ပေါ့နော် number 1 complete the sentences with a words from that box ခဲဒီမှာဘာနဲ့ဆိုတော့ but နဲ့ဆိုင်တဲ့ကောင်တွေပေးထားတယ်ပထမဆုံးကပြရခြင်း but ဘာဖြစ်ရှင်မွေးဖွားခြင်းဒုတိယတစ်ခုကပြရခြင်း dy but ဘာဖြစ်ရှင်ဘာလဲမွေးနေ့ born မွေးဖွားso အဲ့တော့ဒီမှာ back ဆိုရင်3ခုထည့်ပေးရမယ် born ဆိုရင်2ခုထည့်ပေးရမယ် birthday ကတော့တစ်ခုတည်းပေါ့ number 1 ဖတ်ကြည့်မယ် Shakespeare was black into quite a wealthy family Shakespeare ကမွေးဖွားခြင်းခံရတယ်လို့ပြောရမှာလေဟုတ်တယ်မလားအဲ့ဒီနောက်မှာဘာထည့်ပေးရမှာလဲ but 3ထည့်ပေးရမှာအဲ့တော့ဘာထည့်ပေးရမှာလဲ but 3ဒီဘာပဲရှိရလဲ born အဲ့တော့ Shakespeare was ဘာလဲ born ဟုတ်တယ်နော် born born into quite a wealthy family now number 2 congratulations on the black or baby Emma so baby Emma လေးဘာဖြစ်တဲ့အတွက်လဲမွေးဖွားခြင်းအတွက်လို့ပြောမယ်အဲ့တော့ကြာပါလဲ birth ဟုတ်တယ်နော်အဲ့တော့ number 3 what are you doing for your black this year ဒီနှစ်မင်းရဲ့ဘာမှာလဲyes မွေးနေ့မှာအဲ့တော့ birthday she gave birth to a beautiful healthy boy သူကောင်လေးချစ်စရာကောင်းပြပေါ့နော်လှပပြီးတော့ကျတော့ကျမ်းမာရဲ့ကောင်လေးကိုသူမဘာဖြစ်လိုက်တယ် she gave ဘာလို့ပြောရမှာလဲ birth ပေါ့ birth မွေးဖွားတယ် the date your date and place of birth are on your passport မင်းရဲ့ passport မှာပါ date and place of ပါလဲ birth ဘာဖြစ်ရှင်မွေးဖွားရဲ့နေရာနဲ့ date ကအဲ့ passport မှာပါလေ They say that the first black child is always most ambitious အဲ့တော့ပထမဆုံးဘာဖြစ်တော့မွေးရဲ့ကလေးကအမြဲတမ်းဘာဖြစ်တယ်ဟိုပြီးတော့ email ချက်ကြည့်တယ်အဲ့တော့ the first ပါလေ born ဟုတ်ပြီနော်အဲ့တော့ရှေ့ကbirth နဲ့ပတ်သက်ပြီးတော့ဖြေပြခဲ့တယ်ပေါ့နော်အဲ့တော့ number 2 and number 3ကိုအကြောင်းသားတွေကိုရှေ့ကပေးဖြေမယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင် complete the sentences with a words from the box ရဲ့စကားလုံးတွေနဲ့အောက်မှာဖြည့်ပေးရမယ်အဲ့ box ရဲ့စကားလုံးတွေကို share တော့အရင်ဆုံးလာပြီးတော့လေ့လာကြည့်ရအောင်ပထမဆုံးက wedding နေပါလေမင်္ဂလာဆောင်နဲ့ marriage လက်ထပ်ခြင်း marry လက်ထပ်သည် marriage လက်ထပ်သည် get married ဒါလည်းလက်ထပ်တယ် got married ကဒါရပါလေ past tense ဖြစ်မယ် being married ပြီးရင်got divorce ကကြပါလဲဆိုတော့ကွာရှင်းတာပေါ့နော်ပြီးရင် got engaged ကစိတ်ဆက်တယ်ဟုတ်တယ်နော်အဲ့တော့ဒါလေးရှိမယ်အဲ့တော့ကျတော့ဒါလေးတွေဖြည့်မယ်နောက်ခု number 3 complete the sentences with a words from the box ဘာရှက်ကောင်နဲ့ဖြည့်မယ်ပထမဆုံး dying ဒီလိုမျိုးပါဖြစ်တယ် that ဒီရဲ့ die ဒီရဲ့ death ဒီဆုံးချင်း die ဘာဖြစ်တယ်အေးတယ်အဲ့တော့ရတော့ရှယ်1 to 8ရှိမယ်အဲ့တော့ဒါလေးကိုရှယ်ကဖြည့်ခိုင်းမယ်ပေါ့နော်โอเคဒီလားဆိုရင်ရပြီနော်အဲ့တော့ကျတော့ရှယ်ကဒါလေးကို screenshot ဖြစ်ကုန်ပြီခဏလေး video လေးကို pause လုပ်လိုက်ပါ pause လုပ်ပြီးတော့ဖြည့်ကြည့်ပါအဲ့တော့ပြီးရနဲ့ရှင်းတူတူလာပြီးတော့ဖြေပါမယ် Okay pause လုပ်ပြီးဖြေရဆိုတော့ရပြီထင်ပါတယ်အဲ့တော့ရှင်းနဲ့တူတူဖြေကြည့်ရအောင် number 1ကတော့ပါပြီးသား darling I love you will you marry me ဆိုငါ့ကိုလက်ထက်နိုင်မလားအဲ့တော့ share ဒီမှာဆို word ပါကွာ word နောက်မှာ infinitive လိုက်ရမှာပဲအဲ့တော့ဘာပဲရှိရလဲ will you marry me and number 2 we met ငါတို့တွေ့ကြတယ် and black in just 3 months so ဘယ်လောက်နဲ့လဲဆိုတော့3လအတွင်းမှာပဲငါတို့ဘာဖြစ်ခဲ့ကြတယ်လို့ပြောရမှာလဲ we married ဘာဖြစ်ခဲ့ကြတယ်လက်ထပ်ခဲ့ကြတယ်အဲ့တော့ဒီညမှာ ed ပေါ့နော် so ed married and အခု number 3 are you ဘာလို့မေးရမှာလဲ are you single or are you married လို့ဖြေရမှာမလားအဲ့တော့ကျတော့ဒီညမှာဘာလို့ဖြေရမှာလဲ are you married are you married လက်ထပ်ပြီးပြီလားအဲ့တော့ no we just အဲ့လမ်းချက်တွေကိုဘာဖြစ်ထားတော့မဲလို့ပြောရမှာ we just got engaged ဟုတ်တယ်နော် got
T-A-G-E-D engage we are going to black next year အဲ့တော့ဘာလုပ်ကြမလဲ we are going to get married married and number 4 how many times has she ဘာလုပ်ခဲ့လဲso number 4 has she ဒီမှာ shadow has ပါတယ်ကွာဘာပဲဖြစ်ပြရမှာ has she been married ပေါ့ Number 5 we had a lovely black in a small country shark ဘာလဲ shark မှာဆိုဘာလဲ wedding ပေါ့ W-E-D-D-I-N-G wedding Did you hear James and Haginer black last Saturday မှာဘာဖြစ်သွားကြပြီလက်ထပ်သွားကြပြီဆိုတော့ဘာလို့ပြီးပြရမလဲ got married How many guests did they have at that ဘာလဲ wedding မင်္ဂလာဆောင် Their black was always from me I'm not surprised they black they are ဘာလဲသူတို့ရဲ့ marriage ဘာလဲအိမ်နောင်က M-E-R-R-I-G-E marriage sorry M-E-R-R-I-A-G-E marriage အဲ့အိမ်နောင်ကအလုံးဝအမြဲတမ်းဘာဖြစ်နေရလဲ stormy သမလေးထိုင်မနိုင်ထိုင်နေရပါအဆင်မပြေဘူးပေါ့နော်ပြီးလို့ရှိရင် I'm not surprised they got divorced D-I-V-O-R-C-E-D divorce ဒါမှမဟုတ်ဒါကတော့လက်ဆက်တာနံပါတ်တွေဟာတွေပါနောက်ခု number 3 ဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော်ပထမဆုံးကပါလဲ Is our bird Harry still alive? He must be nearly 100. So အသက်ကြီးနေပြီဖြစ်တဲ့ Harris ကဘာဖြစ်နေတော့မလဲ Bird Harris ကအသက်ရှင်နေတော့မယ်လားတဲ့သူကဘယ်နှစ်ရှိပြီအသက်100လောက်တောင်ရှိလောက်ပြီတဲ့ No, I'm sure he is ဘာဖြစ်ပြီလဲ He is dead. ဟုတ်ပြီနော်ဒီကနေနေပြီးတော့မပြောပါလဲသူကသေပြီထင်တယ် Didn't he black a few years ago? So လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကသေခဲ့တာမဟုတ်ဘူးလားဆိုတော့ဗာလဲ for 1ထည့်ပေးရမှာလေဗာထည့်ပေးရမှာလဲ D-I-E die ခင်ဗျာ and number 2 her father's black came as a gray shot သူဖေးရဗာဖြစ်ရှင်းလဲဒီဆုံးချက်လို့ပြောပြရမှာညမှာ apostrophe yes နောက်ကဗာထည့်ပေးရမှာလေ yes now ထည့်ပေးရမှာ he black or a heart attack သူဗာဖြစ်ခဲ့တယ်ဒီဆုံးခဲ့ဆိုဗာလဲD-I-E-D die every winterဗာလဲဆောက်ရတဲ့တိုင်း thousand over in that cold weather so ဗာလဲထောင်မောင်းများစွာတော့ဘငတ်တွေကဘာဖြစ်ကြရလဲအေးရတယ်ဒါတိကျတော့ every ပါတယ်ကွာဘာဖြစ်ပြရမှာပုံမှန်ဖြစ်တဲ့ဖြစ်စဉ်တစ်ခုကိုပြောတာဖြစ်တဲ့အတွက်ဘာဖြစ်ပြရမှာလဲ present simple ကိုထည့်ပြရမယ်အဲ့တော့ဗာလဲ die ပေါ့နောက်ခု number 4 I think our poor old cat is black she is 16 and she just sleep all day long ဒီမှာဘာဖြစ်တော့မယ်လို့ထင်တယ် dying ပေါ့ဒီကနေနေလို့ထင်တယ် number 5 Julius Caesar was stabbed to black by his best friend Brutus Julius Caesar ကဘာဖြစ်ခဲ့တဲ့step ဆိုပါလေဒါနဲ့ထိုးခံရတယ်ဘယ်သူကအားလဲသူရဲ့အကားဆုံးသူရဲ့ best friend ကနေပြီးတော့အဲ့ step ဒါနဲ့ထိုးခံရဆိုdo ပါလေ do dead D-E-A-D တရားထိုးခံခဲ့ရတယ် There are always a lot of black body in Agatha Christie stories. So Agatha Christie ရဲ့ပုံမြင်ထဲမှာတည်ဆုံးသွားတဲ့ dead body တွေအများကြီးပါတယ်အဲ့တော့ဗာလေ D-E-A-D dead I can watch horror movie. I get too scared to ဘာဖြစ်လဲdead တရားတွေကိုဘာဖြစ်တယ်ကြောက်တယ် But you know, my wedding ring was my grandmother's. It was her black wish that I should have it. ဒီမှာရပါလေ dying wish. G-Y-I-N die. ဒီမှာဒီကပြောသွားတဲ့ wish ပေါ့နော်။ဒါမဲ့အဲ့တော့ရှင်းဒါလေးဖြည့်ပြခဲ့ပါတယ်။အကြောင်းလိုက်လည်းမှတ်မယ်လို့ထင်ပါတယ်။အဲ့တော့နောက်ခုအနေနဲ့ share ဘာလုပ်မှာလဲဆိုတော့ preposition ပေါ့နော်။ preposition က in ရဲ့ at ရဲ့ on ရဲ့ကိုဘာအတွက်လဲဆိုတော့အချိန်အတွက် share လို့သုံးကြည့်ကြမယ်။ Okay? အဲ့တော့ပထမဆုံး we use at ငါတို့က at ကိုသုံးတယ် for time and some expression အချိန်နဲ့တခြားသော expression တွေအတွက်ဟုတ်ပြီနော်အဲ့ဒီမှာဆိုရင် at နိုင်ကိုပြောဖို့ဆိုရင် at 8 o'clock တို့ at 7 o'clock တို့အကုန်လုံး at နဲ့သုံးရတယ်ဟုတ်တယ်နော်ပြီးရင်တခြားဘာတွေသုံးနေလဲ at midnight at lunch time at the weekend at Christmas at the same time at the moment at the age of 5 at that 9
ပြီနော်ဒါအရှယ်တို့ဘာကိုသုံးလိုက်တာလဲ at ကိုသုံးလိုက်တာပြီးတော့ကျတော့ဘာကိုသုံးမလဲ in we use in ကိုကြတော့သုံးတယ် for longer periods of time အချိန်ကမှပိုကြာတဲ့အချိန်ပိုင်းနေဆိုရင် periods တွေဆိုရင်ဘာနဲ့သုံးလဲ in နဲ့သုံးတယ်ဒီမှာဆိုရင် in April လ in 是2012 in summer in the 20th century ဟုတ်တယ်နော်I mean, also we use in for parts of the day. So parts of the day so night ကလွဲလို့ကွာ at night သုံးတယ်ဟုတ်ပြီနော်ဒါပေမဲ့ကျန်တာဆို in the morning in the afternoon in the evening လို့သုံးပြရတယ်ဟုတ်ပြီနော်နောက်ခု we use on ကိုသုံးတယ် for days and days နေ့ရက်တွေရက်စွဲတွေမှာဆိုရင်ငါတို့က on ကိုသုံးပြရဲ maybe on Monday on Sunday on August or on August the 17th on Thursday ဟုတ်တယ်နော်နောက်ခုကကြတော့ we there is no preposition မသုံးဘူး before last တို့ next တို့ this tomorrow တို့ yesterday တို့ဒါတွေရှိမှဆိုရင်ဘာမသုံးပေးဘူး preposition သုံးမပေးပါဘူးတဲ့ I saw him this morning I'll see you next week did you go out last night yesterday evening I'll call you tomorrow morning ဒါတွေရှိမှဆိုရင်ရှာတို့ဒီ preposition သုံးမပေးဘူးဟုတ်ပြီနော်အဲ့နောက်ခု number 4ရှာတော့exercise လေးလုပ်ကြည့်ရအောင် exercise ကကြပါလို့မလဲဆို complete the sentence with a correct preposition or no preposition preposition ကိုမှန်ထည့်ပေးမယ်ဒါမှမဟုတ်လို့ရှိရင် no preposition ဆိုလိုက်လို့လေး dash လေးခံပြီးတော့ရှာတော့လာပြီးတော့ရေးပေးမယ်ဟုတ်ပြီနော်အဲ့ဒါကြတော့ရှာကဒီမှာဗာလေးလဲ1 to 8လေးကိုကျောင်းသားတွေကိုရှေ့အလှည့်ပေးခြင်းတယ်ပေါ့နော်အဲ့တော့ဒါလေးလောက်ထားပါလောက်လိုက်ပါပေါ့နော်ခဏလေးဗီဒီယိုလေး pause လုပ်ပါပြီးရင်ဒါလေးကိုဖြေပါဖြေပြီးရင် share နဲ့တူတူပြန်ပြီးတော့ဖြေပါမယ် Okay ဟုတ်ပြီ share တော့ဒါလေးကြောင်းသားတွေရမယ်လို့ထင်ပါတယ်အရင်လည်းခက်တာလည်းမဟုတ်တော့လေ Okay အဲ့ဆိုရင် share နဲ့တူတူလာပြီးတော့ဖြေပါတော့မယ် number 1လေးကြည့်ရအောင် So number 1 it was so romantic အရာကိုဘာဖြစ်တယ် romantic ဖြစ်တယ် He asked me to marry him သူကငါ့ကိုလက်ထပ်ဖို့ပြောတယ် black midnight ဆိုရှယ်တို့ဘာရေးပြရမှာလဲ at midnight ပေါ့အဲ့တော့ကျတော့ပြီးရင် New Year's Eve ဒီရှယ်တို့ဘာကိုပြောချင်တာလဲနေ့ဆိုရင် day ကွာ day ဆိုရင်ဘာသုံးပြရမှာလဲ on ပေါ့ဟုတ်တယ်မလားနောက်ခု number 2 our first baby was born black so အချိန်ရဲ့ရှင်းမှာဆိုဘာထည့်ပြရမှာလဲရတို့ဒီatပြီးလို့ရှိရင် the morning နေ့ရဲ့အစိပ်ပိုင်းဆိုရင်ဗာလဲ in the morning black Christmas day ဆိုရှယ်တို့ဗာလဲနေ့ဆိုတော့ on ပေါ့ဟုတ်တယ်နော်နောက်ခု my son hates having his birthday black middle or winter middle winter ဒီရှယ်တို့ဗာလဲအရှိကြီးမလားအရှိဆိုတော့ထိုင်းပြီးတော့အရရှိရဆိုဗာလဲပြောရမှာလဲ in the middle winter and black Christmas time ကရောရှယ်တို့ရှိလားမရှိဘူးလားဒါပေမဲ့ရှယ်တို့က Christmas ကိုဘာနဲ့ပဲသုံးလိုက်မယ် at Christmas time နဲ့ပဲသုံးပေးမယ် Okay နော် number 4 He was a difficult child he didn't sleep night until he was 5 night ဆိုရင်တော့ရှယ်တို့ဘာနဲ့ပဲသုံးပြရမှာလဲ at နဲ့ပဲသုံးပြရမယ် I don't feel very well this morning ဆိုရှယ်တို့ဖြစ်ပေးကြလို့လားမလို့ဘူးဒါလေးပဲထားလိုက်ပဲဟုတ်ပြီနော် Number 6 my 10 years old daughter wears a tattoo she's really too young her age ဆိုရင်ဘာထည့်ပြရမှာလဲကျတော့ at ထည့်ပြရမှာ哦 so chance began black September the 4th ဒါဒီပါလဲ date ဆိုတော့ပါလဲ on is a Thursday why are we standing at Thursday this year so why are we standing ဘာပဲလဲThursday Thursday တော့နေ့ပဲလေအဲ့တော့ဗာလဲ on Thursday this year ရှိမှာထည့်ပေးကြလို့လားဘာမှထည့်ပေးကြမလို့ sorry ထည့်ပေးကြမလို့ especially began ဗာလဲ on Monday so we arrived အချိန်ရရှိမှာဆိုဗာလဲ at Friday afternoon so Friday afternoon ဆိုကြတော့ဗာထည့်ပေးကြလို့လေon Friday afternoon Okay နော်အဲ့တော့ဒီမှာအချိန်ကမှာဆိုဒီနော်အဲ့တော့ရှယ်ကဖြေပြခဲ့ပြီနောက်ခုကိုဆက်သွားပါမယ်နောက်ခုကျပါလဲဆိုတော့ကျတော့ရှယ်တို့everyday English ပေါ့နော် everyday English ရှယ်တို့ strand board မှာလည်းသင်ခဲ့တယ်ဒီမှာ word board မှာလည်းလာပြီးတော့ကျတော့ကြည့်ရအောင်မယ်ပေါ့နော်
so အဲ့တော့ word book မှာကျတော့ဘာဖြစ်မှာလဲဆိုတော့ expressing opinion ကိုယ့်ရဲ့အမြင်တွေကိုဘာဖြစ်မလဲဖော်ပြမယ် so အဲ့တော့ two dads အဖေနှစ်ယောက် Henry and Bob Henry နဲ့ Bob နဲ့ are having a conversation about their kids သူတို့ရဲ့ကလေးတွေနဲ့ပတ်သက်ပြီးတော့သူတို့ကဘာဖြစ်နေရဲပြောနေကြရဲ့စကားပြောနေရဲ complete it with the words and phrase below အောက်မှာပေးထားတဲ့ phrase တွေနဲ့အောက်ကဒီ conversation ကိုဖြည့်ပေးမယ်ဟုတ်ပြီနော်အဲ့တော့ကျတော့ conversation နည်းနည်းကြီးတော့ရှင်နဲ့တူတူပဲလိုက်ပြီးတော့ဖြည့်လိုက်ကြမယ်ဟုတ်ပြီနော်အဲ့တော့ကျတော့ပထမဆုံး number 1 I love being a dad ငါကအဖေဖြစ်ရတာကိုဘာဖြစ်လဲကြိုက်တယ်တဲ့အဲ့တော့ပြီးတော့ကျတော့ဘာလဲဘာပြောမလဲပြီးတော့ဘာပြောမလဲ so ရှယ်တို့ဒါဒီ third question ဆိုရှယ်တို့ I love the positive အဲ့တော့ဘာဖြစ်ပေးရမလဲ don't ဖြစ်ပေးရမယ်ပြီးလို့ရှိရင်ဘာလဲ don't I နေရာမှာဘာပြောင်းမယ် don't you ဆိုပြီးပြောင်းပြီးတော့ဒီနေရာမှာဘာဖြစ်ပေးရမှာလဲ don't you ဆိုပြီးတော့လာပြီးတော့ဖြစ်ပေးရမယ်don't you ဆိုတာဘာလဲပြီးပေါ့ Yes, of course I do most of the times. My favorite thing is bedtime. ဘာလဲအေးရဝင်ခြင်းကိုကြိုက်ဆုံးမယ် I'm black. ငါဘာဖြစ်လဲ The best time of the day. Peace out please. နောက်ဆုံးမှာတော့ဘာလဲညီရန်ကြီးကိုရသွားတယ် So အဲ့တော့ I ငါလဲဘာလဲ I absolutely right လား I absolutely ခင်ဗျာဒီဘာလဲထောက်ခံတာပြောဖြစ်ရမှာမလားအဲ့ကြတော့ဘာဖြစ်ရမှာလဲ I absolutely agreed sorry I totally agreed ငါလုံးဝကိုသဘောတူတယ် absolutely မပါအခု number 8 no it's not just that အဲ့ဒါလည်းမဟုတ်ဘူး I'm black reading bedtime story to my kids a reading story ဖတ်ပြရတာဘာဖြစ်လဲ I really enjoy တကယ်သဘောကျတယ် do you my kids are a bit old for that now but I used to read to them a lot what are your kids favorites အကြိုက်ဆုံးပါလဲ where Amos take anything by Roald Dahl is great is absolute writer for kids သူကကလေးတွေအစလန်ပေါ့နော်အရန်ကောင်းတဲ့စာရေးသူမလားအဲ့တော့ရှင်းလာပါသေးတယ် third question is ဆိုတာဘာဖြစ်ရမှာလဲ isn't he ဖြစ်ရမှာ isn't he ဒီပါလဲဒီမှာအဲ့တော့ဒီညမှာဒီပါထည့်ပြရမယ်လေရှင်းလို့ဒီ A ပေါ့ဟုတ်တယ်နော် yes he is he's ပါလေ he's absolutely brilliant ဖြစ်ရမှာပေါ့ဟုတ်တယ်မလားအဲ့တော့ number 5ဒီပါလေD. He's absolutely brilliant. My kids love Charlie and the Chocolate Factory and the VFG. That big friendly gland is black in places that they like being scared. So, အဲ့တော့သူကကြောက်ရတာကိုသဘောကျရဲ့ is နေရာတွေမှာတော့သူကဘာဖြစ်လဲ is ဘာဖြစ်ရမှာလဲကျတော့ဘာဖြစ်နိုင်လဲဆိုတော့ is yes pretty scary နည်းနည်းတော့ကြောက်စရာကောင်းတယ်ဒါပေမဲ့သူ့ရဲ့ကလေးတွေကဘာဖြစ်လဲအဲ့လိုမျိုးကြောက်ရတာကိုပဲသဘောကျတယ်အဲ့တော့ F ပေါ့နော် Now yes I think most kids like scary bits I know my dick that wrote for a deck too so there ကဘာလဲ so အကြီးရဲ့သူတွေအတွက်လည်းရေးတယ်မဟုတ်လားအဲ့တော့ that question က robot ကြီး wrote ဆိုတော့ကျတော့သူ့ကိုကျတော့ပြောင်းလို့ရင်ဘာလဲ dick ဖြစ်မယ်ပြီးတော့သူဒီ positive လို့နောက်ကကောင်ဒီဘာဖြစ်ရမှာလဲ didn't ဘာလဲhe didn't he ဒီပဲမှာလဲ number C မှာအဲ့တော့ဒါဒီပါလဲ didn't he ပါ he blacked it ဆိုတော့ကျတော့ဘာဖြစ်လဲ he wrote first a short story I read that years ago real page tanners အဲ့တော့ကျတော့ဘာဖြစ်မှာလဲ he he absolutely လာလမ်းပါတော့ကျတော့ဘာလဲ he ဘာဖြစ်နိုင်လဲ certainly ပဲဖြစ်နိုင်တယ်ဟုတ်တယ်နော် certainly ဘာဖြစ်သွားလဲRoger, yes, he's a tiny dick. Do the gay look up. Oh, dick body. Yes, I remember and this kind of story scary too. That funny. You are black. They all have really unexpected endings. You are Bapimale. You are absolutely right. Roger Bapimale. You are absolutely right, go eat it, What are you reading to your kids at the moment? Actually, it's not a fairy story, a scary fairy story, Beauty and the Beast. You can beat a good fairy story. Too true. G ပဲကျန်တော့ပါเนาะအဲ့တော့ကျတော့ရှယ်ကတော့ဒီမှာဖြေခဲ့ပြီးဆိုတော့ listen and check လုပ်မယ် check ဖို့ဆိုရင်ရှယ်တော့အပေါ်ဟာအောက်ကကောင်ကြည့်ရပါဆိုတော့ရှယ်ရတာလေးကိုတော့ဒီလိုလေးAnd Nelly Swimmerly. Okay.
ဒီလိုတော့မှဒီလိုမှအကုန်မြင်ရပါနော်အဲ့တော့ကျတော့ share 4.3 audio လေးရှယ်ကဖွင့်ပြလိုက်ပါမယ် 4.3 Bedtime Stories. I love being a dad, don't you? Yeah, of course I do. Most of the time. My favourite thing is bedtime. I totally agree. It's the best time of day. Peace at last. No, it's not just that. I really enjoy reading bedtime stories to my kids. Do you? My kids are a bit old for that now, but I used to read to them a lot. What are your kids' favourites? Well, Emma thinks anything by Roald Dahl is great. He's an excellent writer for kids, isn't he? Yeah, he is. He's absolutely brilliant. My kids love Charlie and the Chocolate Factory and the BFG, the Big Friendly Giant. It's pretty scary in places, but they like being scared. Yeah, I think most kids like scary bits. I know mine did. Dahl wrote for adults too, didn't he? He certainly did. He wrote books of short stories. I read them years ago, real page-turners. Yes, I remember. Aren't they kind of scary too? Dark but funny. You're absolutely right. And they all have really unexpected endings. Well, Tales of the Unexpected is one of Dahl's books. What are you reading to your kids at the moment then? Actually, it's not a Dahl. It's a fairy story. A scary fairy story. Beauty and the Beast. You can't beat a good fairy story. Too true. There's nothing better than a story that begins once upon a time. Yes ပြီးသွားပြီပေါ့နော်အဲ့တော့ share တို့ဖြေတာတော့များမှန်နေအဲ့တော့ကျတော့ share ကနောက်ခုဆက်ပြီးတော့သွားလိုက်ပါမယ်အဲ့တော့ဒီမှာ review ပေါ့နော်အကုန်လုံး everyday English လေပြီးသားဆိုအကုန်လုံး share review လာမယ် so အဲ့တော့ဒီမှာကြည့်ရအောင် complete the sentences with was လား were လား did လား had လားဖြည့်ပေးမယ်ဟုတ်ပြီနော်အဲ့တော့ number 1 share ပတ်ကြည့်အောင် The police found the money which black being stolen from the supermarket. So အဲ့တော့ကျတော့ share တို့ BE and BD ပါလေ battery ရှိမှဆိုဘာပဲထည့်ရလဲ was ဝယ်ထည့်သေးလားwas ဝယ်ထည့်နိုင်တယ်ကွာဒါမှမဟုတ်ရှင်းမဒီမှာ battery ကဘယ်နှခုကြီးဖြစ်နေရလဲ3ခုကြီးဖြစ်နေရကွာအဲ့တော့ was ဝယ်မထည့်တော့ဘူးဟုတ်တယ်နော် BD ပုံစံမဲ့လေဟုတ်တယ်မလားအဲ့တော့ပါလေ which ဘာဖြစ်မှာလဲ had been ပေါ့နော် number 2ဆိုရင်နော် black you do much sightseeing when you were in Paris Paris မှာတော့က sightseeing နဲ့အရာလောက်ခဲ့လားဆိုရင်ဒီမှာ do ဒီပါလေ infinitive အဲ့တော့ကျတော့လောက်တယ်ဆိုတော့ဘာနဲ့ပဲမေးရမှာလဲpast happy ပဲဖြစ်တဲ့ did you do ဖြစ်ရမှာပေါ့ okay နော်အဲ့တော့ share ဒီမှာနှစ်ခုဖြည့်ပြခဲ့တယ်နှစ်ခုဖြည့်ပြခဲ့ရဆိုတော့ဘယ်နှစ်ခုကြာမှာလဲဆိုတော့9ခုကြာမှာပေါ့နော် so အဲ့တော့3 to 9လေးကို video လေးခဏ pause လုပ်မယ် pause လုပ်ပြီးတော့ဖြည့်ကြည့်မယ် so ပြီးရင် share လေးလို့ဆက်သွားမယ်ဒီနော် yes ဆိုရင် channel တို့သွားကြည့်အောင် number 3 we arrived late ငါတို့ရောက်တာလောက်ကြတယ် because our flight black bean delay ဒါဒီခုနဟာနဲ့တူတူပဲ B and B ဒီပုံစံကြီးဖြစ်နေအဲ့တော့ရှင်းမှာ was ဝယ်ထည့်လို့တော့မရတော့ဘူး tick လည်းထည့်လို့မရဘူးဘာထည့်ပြရမှာလဲ yes had been delay ဖြစ်ရမယ်အခု number 4 the black leaving for the station when I was done when I saw that ငါသူတို့ကိုမြင်တဲ့အခါမှာသူတို့ကဘာဖြစ်တော့မလို့လဲထွက်တော့မလို့အဲ့တော့ they were leaving Number 5. How many times your passport check? So မင်းရဲ့ passport က check လုပ်ခြင်းအဖြစ်ခံရတယ်လို့ဖြစ်မှာ check ဒီပါလေ past participle အဲ့တော့ be past participle ဖြစ်ရမယ်အဲ့တော့ were check black rainy when you left the cinema မင်းရုပ်ရှင်ရုံကနေထွက်တော့ကြတော့ဘာဖြစ်နေလားမိုးရွာနေလားဆိုရှယ်ဘယ်လိုဖြေပြရမှာလဲ was it rainy This is rainy. Number 7. I'm black forgotten. So အဲ့တော့ကြတော့ battery ဆိုတော့ကြာရှယ်တို့ဘာထည့်ပြရမှာလဲပြီးပါတယ် had forgotten. Number 8. I sent you a task. Black you get it. မလဲမင်းရလားဆိုပါလေ Did you get it? Black listening to me. အဲ့တော့ကြတော့ပါလေနားထောင်နေလားလို့မြင်ရမှာလေအဲ့တော့ပါလေ Were you listening to me? I'm black telling you I was telling you about my terrible day at work ငါပြောရနေနောက်ထောင်နေလားအဲ့လိုမေးလိုက်တာပေါ့နော် okay အဲ့တော့ဒါလေးရပြီဆိုရင်နောက်ခုလေးကိုသွားပါမယ်နောက်ခုကျတော့ဘာလုပ်ရမှာလဲ instruction လေးရအောင်ဖတ်ကြည့်လိုက်အောင် put the ball in the bowl ဘိုးပြထားတဲ့ကောင်နေဟုတ်တဲ့
in that past simple ဒါမှမဟုတ် past continuous ဒါမှမဟုတ် past perfect simple ဒါမှမဟုတ် past perfect continuous ပုံစံနဲ့ပြောင်းထည့်ပေးရမယ် Okay နော်အဲ့ပထမဆုံးဒီ I couldn't understand what she was saying because she ဘာလုပ်နေလို့လဲ तू ပြောနေတာ तू မပြောနေတာငါနားမလဲဘူးဘာလို့လဲဆိုတော့ तू မဘာဖြစ်နေလို့ပန်းပြီးစားနေလို့ Okay နော် eat ကိုအဲ့တော့ she was eating ပေါ့အဲ့ number 2 ကြီးอ่ะ the meal was terrible ဘာကလဲအစားအသောက်က terrible အရန်ဆိုတယ် but John Black it he must have been very hungry သူအရန်ဘာဖြစ်နေလို့ဖြစ်ရမယ်ပိုက်စားနေလို့ဖြစ်ရမယ်အဲ့တော့ तू ကဘာဖြစ်တယ်လဲစားခဲ့တယ်ပေါ့အဲ့တော့ A D E H ကျွန်တော်ကတော့စားတယ်အဲ့လိုပြောချင်တာ There was nothing in the fridge ထဲမှာဘာမှရှိဘူး The kids black everything အဲ့တော့ကလေးတွေအကုန်လုံးဘာဖြစ်ပြီးသွားပြီစားပြီးသွားကြပြီအဲ့တော့ဗာလဲ had eaten Okay နော်အဲ့တော့ရှယ်က1 2 3 e နဲ့ပတ်သက်တာဖြေပြခဲ့တယ်အဲ့တော့ကျောင်းသားတွေကtalk နဲ့ talk ရဲ့ die ရဲ့ dry ရဲ့ကို for to drill လေးကိုအရင်ဆုံးဖြေကြည့်မယ်ပေါ့နော်ဆိုအဲ့တော့ကြတော့အရင်ဆုံး really ကိုခဏလေး pause လုပ်လိုက်ပါ pause လုပ်ပြီးတော့ဖြေလိုက်ပါ Okay အဲ့တော့ကြတော့ pause လုပ်လို့ပြီးသွားပြီဖြေလို့ပြီးသွားပြီဆို share နဲ့တူတူဆက်ပြီးတော့ဖြေကြပါမယ်အဲ့တော့ပထမဆုံး talk ဆိုတော့number 4 လေးဖတ်ကြည့်အောင် The lesson was so boring သင်ခန်းစာအရာကိုပြင်းကြကောင်းတယ်တဲ့ The teacher just for a whole hour teacher ဆရာမကဘာဖြစ်နေရလဲ just ဘာဖြစ်နေရလဲ talk စကားပြောခဲ့တယ်တနိုင်လို့ဘာဖြစ်နေလဲစကားပြောခဲ့တယ်အားကြောင့်မလို့ပြောအောင် talk And number 5, I knew about Annie's problem because I blacked to her mother the day before. ငါကသူ့ရဲ့အမေကိုဘာဖြစ်ခဲ့လို့လဲစကားဘာဖြစ်ခဲ့လို့ပြောခဲ့လို့ပေါ့ပြောခဲ့ပြီလို့အဲ့တော့ကျွန်တော်ရှယ်လို့ had T A R K E D talk. Who blacked you on that phone just now? ခဏလေးတော့မင်းဘယ်သူနဲ့ဖုန်းပြောနေတာလဲအဲ့တော့ဗာလဲ Who were you and talking? T-A-L-K-I-N-G talking and dying. So Alice never knew her grandfather. He blacked before she was born. သူမမွေးခင်မှာဘာဖြစ်ခဲ့လို့လဲတည်သွားခဲ့လို့အဲ့တော့တည်သွားရဲဆိုတော့ရှေ့ရဒီမှာ was born ပါကွာအဲ့ဒီ was born ရဲ့မတိုင်ခင်ဖြစ်တာတခုဖြစ်တဲ့အတွက်ရှယ်တော့ဘာနဲ့ဖြေပြရမှာလဲ past perfect နဲ့ဖြေပြရမှာပေါ့ he had died. The old man lay in his bed, hardly breathing. He blacked and he knew it. He was dying. They got nearly. Mrs. Van Gogh black in 1890. So, our teacher didn't know a shame by what time expression by the Bapia Male. Pass it by Piama. Our Mrs. Van Gogh die. I could drive. How did you get here? Maybe you blew low yola. Le Arajaro. I drove. I was tired and needed to go to bed. I'm black starting my daddy. ဒီနေ့ဘာဖြစ်ခဲ့ရလဲ3မိုင်လောက်ဘာဖြစ်ခဲ့ရလဲကမောင်းခဲ့ရတယ်အဲ့တော့ဗာsorry မိုင်300လောက်ပေါ့နော် I have the I'm driving 300 my daddy. I'm black to work when I had an accident and hit a tree. So ငါဘာလုပ်လို့လဲ I was driving ငါလောက်ကားမောင်းနေတာပေါ့ I was driving တော့ငါ accident ဖြစ်တဲ့အချိန်မှာငါဘာဖြစ်နေရလဲအလုပ်ကိုသွားဖို့အတွက်ကားမောင်းနေတာပါဟုတ်ပြီနော်အဲ့တော့ရှယ်ကဒီမှာဖြေပြခဲ့ပြီကျွန်တော်ဖြေရလဲမမေလို့ရှင်ပါတယ်အဲ့တော့ဒါကတော့ရှယ်တို့ unit 4ရဲ့ workbook လေးပေါ့နော်အဲ့တော့ကျွန်တော်ဒီမှာ workbook ကတော့ပြီးသွားပြီပေါ့နော်အဲ့တော့ရှယ်တို့နောက်ရက်မှာဘာလို့သွားမလဲဆိုတော့ unit 5ကိုပဲဆက်သွားမှာဖြစ်ပါတယ်အဲ့တော့အားလုံးပဲစောင့်ကြည့်နေထောက်ပြီးလို့ကျေးဇူးပါSo, be your good luck in your English exam. Bye for now.